မလတော်လောင်ရေးတဲ့ဆိုရင်ဒီကဗျာလေးကိုသတိရမိတတ်တယ်လို့ကဗျာရှင်ဆရာကြီးတကုံတာယာရဲ့နမိတ်ပုံအားကောင်းလာတဲ့ဒီအဖွဲ့အနှဲ့ကိုလည်းကျွန်တော်တို့အံ့ဩမဆုံးဖြစ်ရပါတယ်ဒီကဗျာနဲ့ပတ်သက်ပြီးတော့ဆရာကြီးတကုံတာယာကဆောင်းပါးတဲ့ပုံမှာရှင်းပြထားတာကကျွန်တော်ကအဲ့ဒီမလတော်လောင်ရေးကဗျာမှာကိုစားပြုစိတ်ကူးရုပ်ပုံနဲ့ဖွဲ့တဲ့သဘောပါပဲကျွန်တော်တွေ့ကြုံခဲ့တဲ့ဖက်စစ်ဆန့်ကျင်ရေးမြင်ကွင်းပုံကားချက်တွေကိုရေးလိုက်တာပေါ့စိတ်ကူးတသက်တွေတော့မဟုတ်ပါဘူးဒါပေမဲ့စာပေဝေါ်ဟာရအမည်နဲ့ခေါ်ရရင်တော့စိတ်ကူးရုပ်ပုံပေါ့လို့ဆိုပါတယ်ခင်ဗျကျွန်တော်တို့ဗမာကဗျာလောကမှာကဗျာဆရာတိုင်းဟာတော့ကဗျာပေါင်းချုပ်မထုတ်နိုင်ကြပါဘူးသို့တော်လည်းဂန္ဓဝင်ခေတ်ကိုအနာသက်ပေးလိုက်တဲ့ဆရာကြီးသခင်ကိုယ်တော်မိုင်းရဲ့လေးကျိုးပေါင်းချုပ်ရဲ့နောက်ပိုင်းမှာခေတ်အလိုက်ပြောရရင်ဆရာကြီးမင်းသူဝင်နဲ့ဆရာကြီးဇော်ကြီးတို့ရဲ့ကဗျာပေါင်းချုပ်ဆရာမကြီးဂျီအေးရဲ့ကဗျာပေါင်းချုပ်ဆရာကြီးတကုံတာယာကဗျာပေါင်းချုပ်ရဲ့လို့ထွက်လာပါတယ်ခစ်ကိုထူထောင်နိုင်ခဲ့ရတဲ့ပါရမီရှင်ကြီးတွေဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီတစ်ပတ်ကျွန်တော်တို့စာပါခန်းစီစဉ်မှာဆရာကြီးတကုံတာယာရဲ့ကဗျာပေါင်းချုပ်စာအုပ်ကိုကျွန်တော်တို့တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာမြမကဗျာအရှင်အလာမှာတခင်ကိုတော်မိုင်းဇော်ကြီးမင်းသူဝင်တကုံတာယာဆိုပြီးတော့အဲ့ဒီလိုကြီးလေးကြီးရှိတယ်ဒါကကျွန်တော်တို့ရှေ့ကျွန်တော်တို့ဆရာကြီးဖြစ်တယ်ဆရာတင်မိုးကြည်အောင်မောင်စွမ်းကြီးတို့ခေတ်ကတမခဲ့တယ်တမမှုပဲအဲ့ဒီတမမှုကဒီနေ့ဖြစ်ကျွန်တော်တို့မြန်မာကဗျာအစင်လာမှာဒီတိုင်းပဲရှိပါတယ်တခင်ကိုတော်မိုင်းဇော်ကြီးမင်းသူဝင်တကုံတရာဆရာကြီးရဲ့ဒီကဗျာဘောင်းချုပ်စာအုပ်ကိုတက္ကသိုလ်2005ခုနှစ်မှာရာပြည့်တိုက်ကနေပြီးတော့ပကြီးဆရာဝတ်တုံရဲ့လက်ရာမျက်နှာဖုံးပုံနဲ့ပထမဆုံးအကြိမ်ဖြစ်ပုံလေးထုတ်ဝေတာဖြစ်ပါတယ်အရင်တုန်းကတော့ပကံတိုက်ကနေပြီးတော့တကုံတာယာနဲ့သူဤကဗျာဆိုပြီးထုတ်ဝေခဲ့ပူပါတယ်အခုကဗျာဘောင်းချုပ်မှာတော့ဆရာလက်ရအမွန်အစွားတွေဖြစ်တဲ့ဒုဗမာအကြောင်းယဒုပိုက်စုံဝါစပြီးတော့ယဒုတွေအေးချင်းတွေတေးတက်တွေလေးကျိုးတွေတန်ကျိုးတွေအဲ့ဒီရှေးဦးကဗျာတွေကစပြီးတော့နောက်ပိုင်းအလင်္ကာကဗျာဘောင်းချုပ်မာယာကဗျာဘောင်းချုပ်နဲ့နောက်ပိုင်းမှာဆရာရေးခွက်ခဲ့တဲ့ကလောချောင်းဘေးမှာနဲ့ရစ်ပူဇော်ဝဲကဗျာအဲ့ဒီ2003ခုနှစ်အထိဆရာရေးဖွဲ့ခဲ့တဲ့မြကဗျာတွေကိုတက်တဲ့မြစုံလင်အောင်ရှာဖွေစုစည်းပြီးတော့ဖော်ပြထားတာတွေ့ရပါတယ်ခင်ဗျသူ့ရဲ့ကဗျာတွေဟာစစ်တီတော်လိုင်းရင်းငင်းချမ်းရေးတွေကိုဘယ်တော့မှမတွေးဖြစ်ဘူးเนาะပြည်သူဘက်ကရည်တည်ပြီးတော့ဒီစစ်မှန်တဲ့ဒီမိုကရေစီရရှိဖို့စစ်မှန်တဲ့ငင်းချမ်းရရှိဖို့ဆိုတဲ့နိုင်ငံပေါ်မှာဆရာကအငြင်းရမြင်သားခဲ့တယ်နိုင်ငံရေးဦးတည်ချက်နိုင်ငံရေးလမ်းကြောင်းအမှန်ပေါ်မှာဆရာကအမှုတင်ရရပ်သားမြောက်အရေးဖွဲ့ပြီးဆရာရေးသားခဲ့တော့ကျွန်တော်တို့ကဆရာရဲ့ကြပြာကြီးဟာနိုင်ငံရေးအရာရောအမှုပညာရောကျွန်တော်တို့ဆွဲလန်းတာပဲဒါကကျွန်တော်တို့ပုံမှာဥစားဆွမ်းမှုတာပဲဒါကတော့ခစ်ပေါ်ကြပြာနဲ့ပတ်သက်လို့ပြောရေးဆိုခွင့်ရှိသူကြပြာဆရာအောင်ဝေးရဲ့အမြင်ပါမော်ဒန်ကြပြာခစ်ဆိုတဲ့အနေထားမှာကျွန်တော်တို့ပြန်ပြောင်းကြည့်ရင်80ပေါ့မိုးဝေရှုံးကခစ်ကကြပြာကြီးဟာဆရာတရားရဲ့ဩဇာအရေးအငွေအနတ်အသက်မကင်းလို့ဘူးဆရာရဲ့တရားတွေရပြဟုတ်အပြီးတမှာပေါ့ဗျာနောက်လူမှုပြည်တာနောက်ဘဟုဝါဒနောက်ခေကိုချက်တန်းလာနေရမှာရေးဖွဲ့ကစန့်တဲ့တယ်ဗျာဒီမြေချင်းစန့်ကြီးအမျိုးသားလုံးရောစက်တဲ့ကြောင့်လည်းဒီကာလကြီးချက်တဲ့ခါမှာသူ့ရဲ့တရားအကြောင်းအရာတွေကပြောင်းလဲလာတယ်လို့တရားရေးထုံးနေတယ်သူကစန့်တဲ့ခဲ့တယ်ပေါ့ဗျာဆရာကြီးတကုံတာယာရဲ့ထူးခြားချက်ကစကလုံးအစ်တီထွင်ဖန်တီးမှုမှာသူ့မတူတာပါဒီဝေါ်ဒစ်စနီအပြာတို့ဝီလစ်စလစ်လမ်းမကြီးတို့လီနူအေးတို့ဆိုတာတွေဟာဆရာကြီးရဲ့အစ်တီထွင်ဖန်တီးမှုဖြစ်တယ်လို့လူငယ်တွေကိုလည်းအစ်တီထွင်ဖန်တီးလာအောင်လမ်းစဖွင့်ပေးလိုက်တယ်လို့ပါပဲသူ့ရဲ့ဩဇာကတော့သူကသူ့ဟိုကဗျာနဲ့ဝတ္ထုကိုဗျာအထူးဖြစ်တော့မဂ္ဂဇင်းနဲ့အဲဒီအနေနဲ့ဆိုသူစုစည်းနိုင်မှုပါပဲစစ်စစ်ဆာလူငယ်တွေအဲဒီတုန်းကကပြနေတဲ့ကြောအောင်တို့ပုံကိုယ်တွေပေါ့ဗျာအကြီးအေးတို့ဟိုကိုကြည်ရဲတို့ဆိုတာမျိုးတွေအဲ့လိုလူငယ်တက်တက်ဆာအဲဒီကိုဟိုစုစည်းနိုင်တဲ့တရားမတည်းရဲ့အားကြောင့်ဒါအော်ဒါပို့ပြီးတော့ပြပြနာလေဟိုပြီးတော့သာပေဝေပါလေးကြောင်းနေတယ်တရားတက်ဆာမှုရေပေါ့ဗျာတောင်းသူကအော်ဒါပို့ပြီးတော့ပြပြနာတယ်သူစာအော်ဒါတွေမကောက်ဘူးမဂ္ဂဇင်းရဲ့အုတ်စီရဲ့ကျွန်တော်ပြောလို့ဒါကိုယ်တို့တက်လာတဲ့ဥစ္စာတွေဆရာကတော့သူ့ရဲ့စာရေးသက်80နီးပါးမှာကဗျာပေါင်းချုပ်ထုတ်ဝေပြလိုက်လို့အတော်ပီတိဖြစ်သွားတယ်လို့ဆိုပါတယ်သူ့ကဗျာပေါင်းချုပ်ကိုဖတ်တဲ့အခါဆရာကမိမိယုံကြည်ချက်ပေါ်သစ္စာရှိခဲ့ပါသလားဆိုတဲ့ဝေဖန်သုံးသက်ချက်နဲ့ကြည့်ရလို့လည်းဆိုပါတယ်ခင်ဗျဆရာယုံကြည်ချက်ဆိုတာ1936ကျောင်းသားတပိတ်ကလေးကစတင်မြစ်တွယ်ခဲ့ပြီးတော့ထောင်တော်ပြည့်ရေးတဲ့ပုံမှာရှင်သန်လို့
passage of Lima, Bomo Tatan Lagaba. Sabe dedu, Taya Rogu, we poa pain and loud tea, a sense in Dolan Bion and Lagade, Sobare. English Luapin, evolutionary revolution bad. Siaha, Sagabi the Mala, Gabia the Mala, so on a better video. Sabi Logama, and Yim Boagi and Muidama, Shibare. The Kaga, Siamia Dandine, Sia Leo Mamanuia, Zagawangani, Zagaba. Siamia Dandine, don't the Jagabaraswe. Sia de Gondaya di, Sagabi the Mamaho, Gabia Sia Sisip Pity. Me mia ti, Gabia Sia Chini the Resuye, Sia Daya Yedi, Sagabi di Billion, Sagabi Simho, Gabia Chini di, Sia Daya di, Gabia go, Sagabia go, Sugabia Pin, da Nitine Daddy, the get Gabia Sia Sisip Pibadi, don't the body. Sia Leo Mamma ye, John Biagaro, Sia Daya ye, Jopunga, Puenuri Uchiba. But my danza is a gabby ye daribal, so what I come at. Below, so the dee a gay pitch and a coolonga. Laser at the gay pitch at duty pibale. Say the gondayaha. Sin it, dolan ye a bow away. The mind kitty go pet and get it. A long joy while laddie, dwee jony, she do pibale. Below the dee a dwee jony go gong gong cans are below. Then be a nice one, she do the pibale. Tajamu genova masabima. Say as oji sabonjo. Mobi sea dings are bonjo to her, Joe Bugetaloo. Say a sari alongo. Susie Bido, Janet Bonnet to win a messo ye. Sabi loga de cude, Dratama cabane. Yin yan ye di saw yamale. Dre walla de dre Mangane sidina, the board are you le. Dreshi name a pitchon. Dim jayin, did the bet. Sapa can season go. Dimabe, Yanabayazi. Miba bidu bong, go say nipia. Jamma, Chana Jamma.